အလုံးမင်္ဂလာပါရှင်မြန်မာနေချာလေဗာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်တောရုံလေကြောက်တဲ့ snow fairy ဆိုတဲ့အကောင့်လေးချောင်းကိုကြားဘူးကြလားဒီဗီဒီယိုထဲမှာတေချာကြည့်ကြည့်မယ်ဆိုရင်တောရုံဟာတွင်းထဲကနေအလင်းမြန်နဲ့ပြေးထွက်လာပြီးပပက်လေကာယံထားတဲ့ပိုက်ကွန်ကနေတိုးထွက်နေတယ်မုတ်ဆိုးဟာမျက်စိလင်းလင်းလက်သွက်သွက်နဲ့ပဲပြန်ဖမ်းလိုက်တယ်ဒါကမြောက်မေဘီကလူမျိုးတွေ၃လရှိတဲ့တားရဲတွေဖမ်းတဲ့နီလန်တစ်ခုဖြစ်ပါတယ်မုတ်ဆိုးဟာတောရုံနေများစွာရှိတဲ့တွင်းပေါက်ရဲ့၄ဘက်၄တံမှာပိုက်ကွန်နဲ့ကာယံထားပါတယ်ပြီးရင်နောက်မှာတော့တေချာလေးချင်ပေးထားတဲ့ Snow Ferret ကိုတောရုံသွင်းပေါက်ထဲကိုလှုပ်ပေးလိုက်တယ်။အဲ့ဒီချိန်မှာတော့ Snow Ferret ဟာမြေကြီးတွင်းထဲကိုဝင်သွားပြီးတွင်းအတွင်းထဲမှာရှိနေတဲ့ရုံတွေကိုအပြင်ထွက်လာအောင်ခြောက်ထုတ်လိုက်တယ်။အခြားတစ်ဖက်မှာတော့မုတ်ဆိုးဟာပိုက်ကွန်တွေကာယံထားတဲ့စီမှာစောင့်ဆိုင်နေခဲ့တယ်။ပိုက်ကွန်နဲ့ဝင်တိုက်မိတဲ့အတွက်တောရုံကိုလွယ်လွယ်ကူကူနဲ့ပဲဖမ်းဆီးလိုက်နိုင်တယ်။မုတ်ဆိုးကစွမ်းနာလေးမှပဲတကောင်ဖမ်းမိပြီးမကြခင်မှာပဲနောက်တစ်ကောင်ကလည်း Snow Ferret ရဲ့ခြောက်လက်မှုကြောင့်တွင်းထဲကထွက်လာပြန်တယ်။မုတ်ဆိုးကချက်ချင်းပဲပြေးသွားခဲ့တယ်။တွင်းထွက်ပေါက်အချို့နဲ့တွေမုတ်ဆိုးနဲ့ရောအလုံများအောင်လုပ်နေရတယ်။လက်ဆက်သက်တော့ဒီနေရာကတောရုံတွေပြန်ကန်ရင်အရန်အပြင်းနဲ့နေရာဖြစ်နေတယ်။မုတ်ဆိုးကတစ်ပင်အောင်မှာအနားယူရမယ့်အချိန်တွင်းပေါက်ထဲကနေထွက်ပြေးလာတဲ့တောရုံကတပေါက်ကနေတပေါက်ကိုကူပြေးသွားခဲ့တယ်။တောရုံကနေရာပြောင်းတက်အောင်မယ်လို့မထင်ထားမိဘူး။တွင်းပေါက်ထဲကနေရုတ်တရက်တောရုံရဲ့အော်တန်ကိုကြားလိုက်ရတယ်။မုတ်ဆိုးကချက်ချင်းပဲတွင်းပေါက်မှာစောင့်နေရတယ်။တခဏလေးတွင်းမှာပဲပြေးထွက်လာတဲ့တောရုံတစ်ကောင်ဟာပိုက်ကွန်ကိုတိုက်မိတဲ့အချိန်မှာပဲမုတ်ဆိုးလက်တွင်းမှာမိသွားရတယ်။ကြည့်ရတာတော့ Snow Ferret ကတကယ်ပဲတောရုံတွေကြောက်တဲ့အကောင်တစ်ကောင်ဖြစ်နေမှထင်တယ်။မုတ်ဆိုးတွေကူညီပြီးတောရုံတွေကိုဖမ်းပေးဖို့ကလည်းအခက်အခဲနည်းနည်းလေးမှမရှိပါဘူး။ညီကိုတို့မုတ်ဆိုးတွေအားလုံးပေါင်းတောရုံဘယ်နှကောင်ဖမ်းမိသွားကြလဲရောသိကြရဲ့လား။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ကျေးဇူးများကြီးတင်ပါတယ်။ဒီ channel လေးကို like and follow လုပ်ထားဖို့လည်းမမေ့နိုင်အောင်နော်။အားလုံးပဲနောက်ပတ်မှပြန်ပြီးတွေ့ကြပါမယ်။